ခေါနဲ့တဲ့သားနဲ့ယဟန္တာဖြစ်တာဒီကိုရင်ကနော်အဲ့ဒါတနေ့တော့မြတ်စွာဘုရားကယဟန်တော်တွေအပါ30လောက်နော်တော့ရဆောက်တည်ပြီးတော့တရားကျင့်ကြဖို့နော်သွားကြမယ်ဆိုတော့မြတ်စွာဘုရားကိုလာပြီးတော့နော်ရှိခိုးဥချကြတော့မြတ်စွာဘုရားဒီယဟန်နေမှာဘေးဖြစ်မယ်ဆိုတာကိုမြင်တယ်အဲ့ဒီသွားတဲ့နေရာမှာဒုက္ခရောက်လိမ့်မယ်ဆိုတာမြင်တယ်အဲ့ဒီဘေးဒုက္ခကိုဒီတန်ကိစ္စတာမဏေကကဲတင်ပေးနိုင်လိမ့်မယ်ဆိုတာကိုလည်းမြင်တယ်အဲ့ဒါကြောင့်မို့လို့မြတ်စွာဘုရားယဟန်တို့မင်းတို့သွားကြမယ်ဆိုရင်နောင်တော်ကြီးဖြစ်တဲ့တာရိပုတ္တရာကြီးကိုဝင်သွားကြနှုတ်ဆက်သွားကြလို့အမိန့်ရှိအဲ့ဒါနဲ့အဲ့ဒီယဟန်တဲ့အရှင်တာရိပုတ္တရာကြီးကိုဝင်ပြီးတော့နှုတ်ဆက်တော့မြတ်စွာဘုရားလှုပ်လိုက်လို့ပါဘုရားဆိုတော့ရှင်သာရိပုတ္တရာဆင်းချင်းကြည့်တော့ရှင်သာရိပုတ္တရာလည်းမြင်တယ်။အော်မြတ်စွာဘုရားဒါကြောင့်ငါးစီကိုလှုပ်တာပဲဆိုတာမြင်တဲ့အတွက်ကြောင့်သူ့ရဲ့တပည့်ပေါ့ရှင်တန်ကိစ္စကိုရင်ကအဲ့ဒါနဲ့မင်းတို့ဒီတန်ကိစ္စကိုရင်လေးကိုခေါ်သွားကြ။ကိုရင်ကတော့ဘယ်ရွယ်လဲတော့ဘုံဘုံမမှန်းတတ်ဘူးယဟန္တာတော့ဖြစ်ပြီးသွားပြီအဲ့ဒီအချိန်မှာဟုတ်လားဒီကိုရင်တန်ကိစ္စကိုရင်ဝိတ္တရဆိုသူဟာဒဇပင်စကကမ္မထံစီးပြန်ပြီးတော့သင်ပေးလိုက်တာနဲ့ခေါင်းရိပ်ပြီးတော့သူကတခါတည်းယဟန္တာဖြစ်တာအဲ့ဒါနဲ့ကိုရင်ကိုခေါ်သွားကြဆိုရှင်ဘုရားကိုရင်ငယ်လေးဆိုတော့သူ့အတွက်တပည့်တော်တို့နော်စောင့်ရှောက်ရတာနဲ့ဒုက္ခများပါတယ်မခေါ်ပဲရစေနဲ့ပေါ့အဲ့တော့ရှင်သာရိပုတ္တရာသူ့ကြောင့်မို့လို့သင်တို့ဒုက္ခမရောက်နိုင်ဘူးနော်သင်တို့ရဲ့ဒုက္ခကိုသူဟာပဲဖြေရှင်းပေးနိုင်လိမ့်မယ်နော်သင်တို့အတွက်သာလင်သူဟာကြောင်းကြဆဲရလိမ့်မယ်သူ့အတွက်သင်တို့ကြောင်းကြဆိုင်เสียမရှိဘူးအဲ့ဒါကြောင့်ခေါ်သွားတာပေါ့ဟိုရောက်တော့တို့ပြောကြပါစို့ကပ္ပိယကြီးရှိတယ်သူတို့ခိုင်းတာလုပ်ပြီးတော့ကြွေးတာစားတယ်တက္ကကြီးတယောက်ရှိတယ်အဲ့ဒီတက္ကကြီးကနောက်တော့သမီးတွေစီကိုအလဲပြန်မယ်ဆိုပြီးတော့ဒီရဟန်းတော်တွေမသိအောင်သူအိမ်ကိုခို့ပြန်တာပေါ့အဲ့ဒါပြန်လာတဲ့အခါကျတော့တောထဲမှာဓမြတွေနဲ့တွေ့တယ်တခိုးဓမြအဲ့ဒီတခိုးဓမြတွေကလည်းသူတို့လုပ်ငန်းအဆင်မပြေလို့ရစ်ပူဇော်ဖို့လိုအပ်တယ်ဆိုတဲ့အမြင်နဲ့လူရှားနေတာအဲ့ဒီအချိန်မှာအဲ့ဒါနဲ့ဒီကပ္ပိယကြီးကိုလည်းတွေ့ရောဖမ်းပြီးတော့သူ့ကိုတတ်ပြီးတော့ရစ်ပူဇော်ကြမယ်လို့လှုပ်တော့ကြောက်လန့်ပြီးတော့ကပ္ပိယကြီးကသူဟာအလွန်ယုံညံ့တဲ့အဆင်အတန်းအလွန်နှိမ့်တဲ့သူဖုံးစားပါပေါ့နော်သူ့ကိုပူဇော်လို့နတ်တွေကနော်သဘောကျမှာမဟုတ်ဘူးပေါ့နော်ဟိုတောထဲမှာနော်အမျိုးကောင်းသားတွေရဟန်းပြုပြီးတော့လှုပ်လာကြတာရှိတယ်ဟုတ်လားအဲ့ဒီယဟန်တွေကမင်းမျိုးကနေဖြစ်လာတာလည်းရှိတယ်ဟုတ်လားအဲ့တော့အဲ့ဒီယဟန်တွေကိုမြန်ပူဇော်မယ်ဆိုရင်နတ်ကြီးကပို့ပြီးတော့သဘောကျလိမ့်မယ်ဆိုပြီးတော့အဲ့ဒီကပ္ပိယကြီးကသူလွတ်ရလွတ်ကြောင်းအတွက်ယဟန်တွေကိုကြောက်ချတာပေါ့နော်အဲ့ဒါနဲ့ကိုသားသမီးတွေကလည်းသဘောကျပြီးတော့အဲအဲ့လိုဆိုမင်းရှိရသွားလမ်းပြခိုင်းပြီးတော့ယဟန်တော်တွေဒီကိုရောက်လာကြတယ်အဲ့ဒါယဟန်တော်တွေရောက်လာတော့ယဟန်တော်တွေကအကြီးဆုံးယဟန်အစပြီးတော့ငါလိုက်သွားမယ်ကျန်တဲ့လူတွေအကုန်လုံးကျန်တဲ့ယဟန်တွေအကုန်လုံးအေးအေးဆေးဆေးအထောက်ရကြဒီလိုပဲပြောကြတာဒါပေမဲ့ရှင်တန်ကိစ္စကလည်းပဲရှင်ဘုရားတို့ကြောက်ကြမဲ့နေတော်မူကြတပည့်တော်လိုက်သွားမယ်